Na ingando wano suswe tewata Ija murwe lanka murwe ninye murwe wisa Hata pinya twa inya tute nima Hata pinya twa inya tute nima Neshi chema danga uya Nile chanyane nushi nosa Mpye nini bamya wahahaha Si diga toa, wa ha ha ha. Esti asta, wa ha ha ha. Tu shi pion, tu shi no cha. Una ni ba? Kuya, a jenarue. Tu shi no star si zin li. Hau ge. Le ตะบะเนี่ยตะบะไม่ดูยะเลยอ๋อโอเคตะคอกเนี่ยตะคอกปုံเล้ดิก้วยอ่ะเลยเอาซุบิ๊ดก็อ묘묘ตีทวินเนี่ยเลยหอบบาเลยชิโอซะแกจะเลยคลีดิแล้วเวชิจูเต็มมาเลยมามาเลยครับเปี้ยเลยคอกเซนเนี่ยไก่หนีเอาซุบิ๊ดก็อ묘묘ชาพวยพี่ดอกก็ยีเสียเล้ดิเต็นเสร็จดาไม่บามีอ่ะเมียนด้วยบาเวอ묘묘ด้วยบาเวเปียเนาะดีตะบะจ้ะรอคอกเซนกูจนเราอ่ะนี่ญัสิกูพ่นหน้ากูส่นซุไปได้ล่ะเปียเออดิถ้าได้เนี่ยอ
မန်နဲ့အရာခတ်သိမ်းမှာစီးဝါးရေးပဲဖြစ်လူမှုရေးပဲဖြစ်ဘာသာရေးပဲဖြစ်အများရမျက်စိလေးဖွင့်ထားမယ်မှန်ပါတယ်ဗျာနားကလည်းစွန့်နေရမယ်စွန့်နေရမယ်အဲ့ဒါမှလည်းပဲကိုကသူများနောက်မကျမှာကိုကျမှာဟုတ်ကဲ့နောက်ကြည့်ရုပ်စုတ်ကဆိုတော့တိတိတိုင်းပဲမှန်တယ်အရာရာတဘာဝဘေးအန္တရာယ်တွေရောဂါဘေးရာတွေမျိုးမျိုးဖြစ်နေတဲ့အချိန်မှာမျက်စိကိုဖွင့်နားကိုစွန့်နားမှာတော်ကကြမှာဟုတ်ကဲ့နော်ဒါကြောင့်ဒီကောင်းစဉ်လေးပုံမှာမူတည်ပြီးတော့ရေဝဲဖွဲ့ပြီးတော့တတိပေးတင်ဆက်ကြမှာက1 2ငွေတိုးအတွဲနဲ့ဖြူဖွေးဘာမီတွန်တွဲဖြစ်ပါတယ်ဟုတ်ကဲ့လှည့်ပေးကြပါဒါကြောင့်1 2ငွေတိုးနဲ့ဖြူဖွေးဘာမီတွန်စင်းနေပြင်စင်းမောက်ကြွပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာဒါကတော့ဇွဲနှဘဲအပြည့်နဲ့ရှင်ပြိုင်းနေတဲ့1 2နဲ့ငွေတိုးတွဲပါတစ်ချိန်မှာအောင်မန်းဆုတ်ခူးရမယ်ပေါ့ဟုတ်ပါတယ်ခင်ဗျာရည်ရွယ်ချက်ကြီးကြီးနဲ့ကြိုးစားထားတာမှန်ပါတယ်မှန်ရဲ့ဒီဘက်ကတော့ဖြူဖွေးနဲ့ဘာမီတွန်တွဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီတစ်ပတ်စီဇန်ကိုကလေးတွေကိုแกဖြတ်ပြီးအမှတ်ပေးကြမှာကတော့ကျွန်တော်တို့ဆရာလူရှင်တော်ကြီးများပဲဖြစ်ကြပါတယ်ဟုတ်ဘက်ကဆိုရင်လူရှင်တော်ကြီးဦးမိုးကျော်ပါခင်ဗျာဟုတ်အလဲရဆိုရင်တော့ဒါကျွန်တော်တို့လူရှင်တော်မင်းသားကြီးပေါ့နော်ဂျင်မီဆက်ပါခင်ဗျာဟုတ်ကဲ့ဘက်ကလူရှင်တော်ကြီးဆရာဦးငွေမိုးပါခင်ဗျာဟုတ်ကဲ့သူတို့ကနေပြီးတော့ကလေးများကိုကဲတော့ဖြတ်ပြီးအမှတ်ပေးကြမှာဖြစ်ပါတယ်မှန်ပါတယ်အဲကြောင့်ဟာသချစ်တဲ့မိဘပြည်တော်ခင်ဗျာမျက်စိကိုဖွင့်နားကိုဆွန့်ဆိုတဲ့ခေါင်းကြောက်က1 2နဲ့ငွေတိုးတို့ရဲ့တလုံးလေးများကိုလည်းခံစားပေးကြပါအောင်ခင်ဗျာညစ်စီကိုတော့ဖွင့်ပါမည်ဟုတ်ကဲ့ရွှေနှောင်းကိုတော့ဆွေမာသည်ဘာတို့ရေရွှေစတောင်းမကြီးကောင်များရဲ့ဟုတ်ကဲ့ဟုတ်ကဲ့ဗျာဒီလေပဲသရုံးသနာမှာလဲကျွန်တော်တို့ဟာနာညီကိုတွေစူကြည့်တာဖြင့်သူနိုင်ကိုနိုင်အပြိုင်နွဲဖို့ကြိုးစားနေကြပါပြီတယောက်နဲ့တယောက်ကြိုးကြိုးစားစားနဲ့ရှင်ပြိုင်ကြမယ်ပေါ့ဟုတ်ကဲ့အဲကြောင့်နွဲနွဲရပြန်ပြီနွဲရပြန်ပြီအသက်ရစီရန်ခွဲဖဲအတွင်းလေလဲဆိုတော့ဖဲအတွင်းလေတို့အောင်ချစ်တဲ့တော့အတွေ့တိုးပါသည်စံတိပြည့်ချစ်နှစ်တွဲလုံးပါသည်အဲ့ဒါကြောင့်မို့ကျွန်တော်မောင်ဝမ်းတို့နဲ့ငွေတို့တို့ကမျက်စီကိုဖွင့်ငါထဘာလို့ရရနိုင်မယ်ဆိုတော့ကြည်ရသူအမြဟုတ်ကဲ့
ကျွန်တော်တို့နှစ်ယောက်ရဲ့တရေစကားလေးကိုဖြင့်နားဆွေငါထားထားကွန်လူရေဝေတော့လားဗျာမျက်စီကိုဖွင့်နားကိုဆွင့်ဆိုတဲ့စကားလေးကအလွန်လေးတန်မှုရှိတယ်ဗျာတကယ်တန်မှုရှိတဲ့စကားသူပါဗျာလောင်သူနာတာမရဲ့မိဘနှစ်ပါးဖြစ်ကြတယ်ဒုက္ကူလနဲ့ပါရိကာတို့ဟာရှေခါသမီးကဆေးစရာဟောကမျက်စီမှုရတယ်သူလူနာတော့ဆေးဖို့မရတာကြောင့်ဘေးဆိုးကြအောင်ဆိုပြီးအကန့်ဆွေသွတ်ကခက်ပြီလို့ဝတ်ကျမရဟတ်ရှေးကံကျွင်းဟာဘေးရန်ပြင်းစောတလဲချမ်းကြပြီဟောမျက်ကောက်ပေါ်လို့ရောက်ခဲ့တယ်မို့လားဗျာမှန်လိုက်တယ်ဗျာကျွန်တော်စောက်ကူပါလာတော့နှလုံးမူရမှာကိုဗျာဟောဗျာဒါကြောင့်မို့ရှေးစရာသမားမြတ်ကပြောထားပါတယ်ဗျာဟုတ်ကဲ့မျက်စီမှာအဆုံးနားမှာရှုံးနေမှန်တယ်ဗျာမျက်စီမမြင်ကကျွန်တော်ဘဝဆုံးပါတယ်ဟုတ်ကဲ့ဗျာနားမကြားကဘဝရှုံးပါတယ်ဗျာမှန်တယ်ဗျာကျွန်တော်နားမကြားလို့ရှိလို့ချင်းစကားပါမပြောတတ်တော့ပါဘူးဟုတ်ကဲ့ဗျာဒါကြောင့်မို့ကျွန်တော်တို့မျက်စီကိုဖွင့်နားကိုရှင်းရမှာလို့ခင်လူငယ်တွေကိုကျွန်တော်တို့ကပြောကြရမှာမဟုတ်လားဟုတ်တယ်ဗျာမျက်စီကိုဖွင့်နားကိုဖွင့်လို့ဆိုတာကဟုတ်ကဲ့စာဖတ်ဖို့လည်းလိုတယ်လိုတာပေါ့ဒါမတတ်ရင်ကျော်ကတ်ပြီးနင်းရတယ်ဟောစာတတ်မှအထာနဲ့ပြီးတော့ကဘာပတ်နိုင်မယ်လို့တီရဘူးကျဲတွေကြီးပညာနန္ဒကနေပြီးတော့ဟောပုံညူပြဆိုးဆုံးมาတာလေဒါပေါ့ဗျကိုတိုင်းကြီးကိုလူမျိုးတိုးတက်ဖို့ဆိုတာအကြာမြင်ညာရရမယ်ဟုတ်တယ်ဘုသူတန်များရှာဖို့ရမယ်ဒီလိုမဟုတ်လားခင်ဗျာဒါကြောင့်တို့ရဲ့ဆရာရိုက်တာဥပုံမြောင်ကတီသူတွေကိုမျက်စီကိုဖွင့်မှာနှာကိုဆွင့်ရပါဆိုပြီးတော့ဟောတယ်လို့ကောင်းနေလေးပဲပြီးမတ်စေပေးထားတာမတ်စေပေးထားတာမျက်စီကိုဖွင့်နှာကိုဆွင့်တဲ့နေရာမှာတော့ခြံသီးရောမရှိတကားမရှိတဲ့အိမ်ဘာဆိုင်လို့ခြံသီးရောမရှိတာခြံသီးရောမရှိတကားမရှိမှာ तू ကမျက်စီကိုဖွင့်နှာကိုဆွင့်လာမှရမှာလေနှုတ်မဆိုရင် तू အိမ်တခိုးတက်ခိုးလို့ကုန်သွားမှာပေါ့အဲ့ဒါတော့ဟုတ်တယ်ဗျာရန်ကုန်မှာ10တော်လောက်စောက်ထားတဲ့တိုက်ရိုက်တော့ဖောက်ပြီးအခိုးခံရသေးတာပဲအဲ့ဒါတော့လေမျက်စီကိုဖွင့်နှာကိုဆွင့်လာတဲ့တာဝန်ကြီးပြူကလိုက်ထားတာဗျာပြီးရောလားလွတ်သွားတယ်ကျော်ကြီးရေနာဝေရှိတဲ့လူကမော်တော်ကားသပည့်ရဘာသာလို့လဲခရီးတဲ့တွေကိုလာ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 တော့တီးနေတာဒါပေမဲ့နှမတိုင်လောက်ကမော်တော်ဘီကကိုလမ်းမြင်ရတယ်ဗျာဟုတ်ဟုတ်လားအဲ့ဒါဒါပေမဲ့မော်တော်ဘီကသူ့မမြင်ဘူးဘာလို့နေလို့မပွတ်နေတယ်လေဘာပွတ်နေလဲဩတင်းတဲ့ချက်လက်တွေကြည့်နေတာဩတင်းချက်အင်ဂျင်နဲ့တုံးနေတာအဲ့ငါကားပါအဲ့ချက်မျက်စိပွင့်နာဝေရှိတာလမ်းမစေးသေးဗျာဘာဘာဆိုင်လို့ဟာစီမင်းကတော့ဘယ်ဟုတ်ကြောင်ညက်ဖမ်းနေတော့လုံးဝကြည့်နိုင်နေတော့အဲ့ချက်မျက်စိပွင့်နာဝေရှိတာကငါဦးလေဟဲ့ပြောစမ်းမလဲငါဦးလေကသူမိမနဲ့လည်းစကားတွေပြောနေတာဟိုဘက်ကခဲမရည်ထွက်တော့မျက်လုံးလေးကတော်လေးချုံးကြည့်နေတော့အဲ့ဒါမျက်စိပွင့်နာပွင့်နာမဟုတ်ဘူးတနာယူနေတာငါဘူးနေတာဘာမှလည်းမသိဘူးနဲ့ဟောဗျာဟဲ့ကမျက်စိကိုပွင့်နာကိုဆွေမင်းမျက်စိပါတဲ့တချင်းလေးပါလိမ့်မယ်ဟာလောလောလေးမျက်စိပါတဲ့တချင်းဟောတချင်းကမျက်စိပါတဲ့တချင်းဘယ်လိုချင်းလို့မျက်လုံးကိုဖွင့်ကြည့်လိုက်ရင်မင်းရဲ့ရှိနေမှာဟာမျက်စိကိုဖွင့်ကြည့်လိုက်ရင်မင်းသွေးသွေးဝင်နေဟာကင်းတော့မျက်စိမူနေတယ်ရှင်မဲအရသာလို့ရှင်မျိုးတို့ချင်းလည်းမျက်စိပါတာပဲဘယ်တချင်းလဲဟိုလှပါတယ်မင်းရဲ့ချီလို့မပါတယ်မင်းမျက်လုံးလေးရဲ့အဲအဲ့ဒါမျက်စိပါလို့ရှင်အဲ့ဒါမျက်စိဖွင့်နေတယ်ရှင်ဟိုတချင်းကမျက်စိမိတ်တချင်းဘယ်တချင်းတော့လုံးလေးတစ်ဖက်ကိုမိတ်ပြလို့ရင်စပူနာကြီးပါလာမယ်တပြုံကြီးပါလာမယ်ဟောမဲပါနားလေတော့ခုခေတ်ကစပွန်ဆာခင်းနေသမောင်မျက်စိကိုဖွင့်နေတော့ပြီနားသွေးနဲ့တချင်းလေးပါလိမင်းမရမင်းရရလို့လားရတာပေါ့ရရင်ဆိုလမ်းကွာမောင်ကြီးမောင်ကြီးခေါ်တယ်လီတော့မောင်ကြမှာပေါ့မလွမ်းမောင်မီရိုက်ဆုံးဟိုဘယ်မှာလဲနားဘယ်မှာနားပါလို့လဲဟောဗျာခေါ်တယ်ကြားနေမှာတော့အဲ့ဒါနားနဲ့နားမထောက်လို့ဘာနဲ့နားထောက်မှာတော့ဟောအဲ့လိုလားအဲ့ပေါ့တော့ဟိုတချင်းလည်းမင်းနားပါတာပေါ့အဖဲသေးလေတီရွယ်ကြည်တယ်လားချစ်သူခေါ်တယ်လီလားလေတို့နဲ့ညာချစ်သူခေါ်တယ်လီလားငငယ်ရေးချောက်ဝတ်စနှလုံးမဟုတ်နာဟောဟောပါလို့နာဟုတ်ရလေလူသားမျိုးပြည့်ရကျေတန်နေရောချစ်သူခေါ်တယ်နေရောကြတော့နားပါမှကြားမှာပေါ့နားမပါဘဲနဲ့နင်းကြည့်တော့နဲ့ဟာလိုယူနားငယ်ရေးချဝေးတဲ့နှလုံးပေါင်းနားအဲ့နားပါတဲ့ဟာကိုဆိုပြအိုင်နားပါတဲ့ဟာဆိုပြရတယ်ဗျာဆိုနှလုံးလေးမဟုတ်အများကြီးပါအောင်ဆိုရမယ်ဆိုဟေးနာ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 အတဲတဲ့နင်းလည်းနားပါလားဆိုဟောနားပါအဲ့လောက်ချင်းနားပါလို့ရမလားဟောနင်းငါ့လားပြောနင်းနားပါလားဆိုတာပြောလားဆိုတတ်တာပေါ့အဲ့ဒါဆိုလဲဟောနားပါအောင်ဆိုရမှာဆိုရတယ်ဆိုပြမယ်အရှာမမာကနိုင်ယူဖို့ဆွဲရနေညွချစ်သိနေစားတိကဘာတိတချင်ကနားထားတာကြာပြီ။ဘာလို့တင်းနေပြီခါလို့။ဘာဝါတလီနဲ့မလို့။ဘယ်ရောက်ဆက်တယောက်ဖြစ်သွားလို့။ဘာပဲပြောလို့။မင်းအားလေ။ဟ
တမချင်းဒီကမျက်စီကိုဖွင့်ငါ့ကိုဆွန့်တာငါပြီးပါလိုက်ပြည်သူလူထုငါတချင်းလေးနဲ့ပြောချင်တာတချင်းလေးနဲ့အဲတချင်းလေးနဲ့ပြောတယ်ကိုတချင်းလေးနဲ့ပြောလိုက်တယ်ပြောလဲဟုတ်မြန်မာပြည်မှာတယ်လီဖုန်းနဲ့အရင်လိုမရှာတော့တယ်ဟဲ့ဝင်းတောင်ပိုင်းလေးစီကတခုတော့လွယ်လွယ်လေးရတယ်အိမ်မှာဆိုရင်ဖမ်းမလီများရဲ့တကယ်ကိုဆိုင်ကြတယ်ဟာဘာဘောမှာအင်တာနက်ဟာလုံးဝစမ်းပြရဲမိုင်းထောင်ကြီးတဲ့အဝဲကြီးတဲ့ရင်ကိုခဏလေးသိရတယ်မြန်မာပြည်မှာအင်တာနက်ကိုတော်တော်သုံးရတယ်ဟုတ်ကဲ့လေလူကြိုးတွေတော့ Facebook သုံးပြီးတော်တော်ဆဲတတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အမျက်စိနာတွေပြိနေဟုတ်တယ်ဟုတ်တယ်ဟုတ်တယ်အမျက်စိနာတွေပြိနေမော်တော်ရင်နေကြောကခွာကနေသလိုမောင်းရတယ်မော်တော်ပြီးကဖြတ်တိုင်းသွားလို့တောင်မှကျိုးသွားတယ်လူရှင်နေရင်တော်လာသေးတယ်သူကံကောင်းသေးတယ်ကံကောင်းတယ်အသေးကုန်းသာလွတ်သားမောင်းရင်မသာတွေများလိမ့်မယ်ဟောတိုက်တယ်တိုက်တယ်တိုက်တယ်ဟောအုတ်ခုံကြီးကကျိုးတယ်တိုက်တယ်တိုက်တယ်တိုက်တယ်အုတ်ခုံကြီးကကျိုးတယ်ชาเนรွေมาหนีลาตะเนี่ยหายีนตองจောက်ละเรลูเลงงมาด่าท่องพี่รอไสเงมองพี่เรยีนเนมีนเนวินมะเกบูกวยมะซายตะโลยัดจีเรวินกันเนยีนตะติผิดเตฉิงกงอะลุชุบเตคัดเตคัดเตคัดเตปูเรมชีตะโลเวกวยโอคัดเตคัดเตคัดเตปูเรมชีตะโลเวกวยโมเรรีฮาตะไตเนี่ยพอมาวิจาเลยวิกนีมาเรไผขอเวโหงาเลยังใจเกดีลุนีราจาจาลงยิงจายิงแค่ไล่เลยลุงารีมาพยายามแต่ลุงอกุทางเนยามเฮ้อจีแมจีแมจีแมเฮ้งาเราใจเกใจเกเป็นควายพันยิงครับเอเล่มาเวမျက်လုံးများဖွင့်ကြည့်လိုက်မျက်လုံးများဖွင့်ကြည့်လိုက်မျက်လုံးများဖွင့်ကြည့်လိုက်သူများလားမျက်လုံးများဖွင့်ကြည့်နေရဘာလုံးမိတ်ထားလဲစာမေ့တယ်ဒီစာမေ့တယ်အလကားပဲလားပပီပိုတူပိုတူပိုတူပပီပိုတူပိုတူမျက်စိကိုဖွင့်နားကိုဆွင့်တိုးတက်နေတဲ့ခေတ်မျက်လုံးပိတ်ပြီးနားမကြားရင်ခေတ်နောက်ကြမယ်ခေတ်နာတော့ဆွင့်ပြီးနားထောင်တာမကြောက်ဝင်စရာပါကောက်မာလေးနေတော်တော်ကဲအွန်လိုင်းပေါ်မှာပဲဖက်မျိုးလုံးများဖွင့်ကြည့်လိုက်ဖက်မျိုးလုံးများဖွင့်ကြည့်လိုက်ဟင်မျိုးလုံးများဖွင့်ကြည့်လိုက်မျိုးလုံးများဖွင့်ကြည့်လိုက်ပပီပိုဒူပိုဒူပိုဒူပပီပိုဒူပိုဒူမျိုးလုံးဖွင့်ပြီးကြည့်လိုက်တာအရန်ငုံမျိုးကြီးဟာဟုတ်ပါมีปอยไดมาตุ้ยย่าก้าเป่งนี่เลยล่ะกูล่ะมูฉုပ်ก่อมาอลุ่ยยောက်ตัวแอ่ล่ะอีกันญะลุงเมียพุ่ยใหญ่ญะลุงเมียพุ่ยใหญ่โอ้เราอีกันพาเราญะลุงขวัญน้องชื่อดีเลยแกเออเดี๋ยวมาเปล่าไหมเมสซี่โกพุ่ยน้าโกซุ่ยต้อตันเนะพี่จีมาเอ๊ะงาก็บ่ลงไม่ดีล่ะมีเดียลงมาอ๋อเค้ามีเดียเอ๊ะเค้ามีเดียแล้วเราตะลินดาวหาเหรอตะลินดาวมีอ่ะตะลินดาวงาเอดีดาพอเอดีดาลงบ่เอ๊ะอันนี้งาเปล่าไหมเอ๊ะเอ๊ะงาตะลินกูอยากหาเลยเอ๊ะงาเนี่ยจานเนี่ยมาตุนญาติตะลินอูตะลินดูพี่อ๋อมีงาอู้จีนตั๋วส่งนะอ่ะส่งนะโตมาเนี่ยดูเดียวก็ไอ้หนีเนี่ยแหละเมสซี่หนีနိုင်เนี่ยแหละหนีနိုင်เนี่ยเอ๊ะแล้วพี่โชชิ่งกูជីพี่แล้วแล้วนอกกูตื่นနိုင်เนี่ยตื่นနိုင်เนี่ยเอ๊ะอะไรไอ้เสียงมึงเนี่ยเมียนกูก็พี่แล้วซื้อมาหาล่ะจนเราตาวันทาငွေတို့ဒီခေတ်ထဲမှာမျက်စိပွေနားဆွေမိနေတာเนาะကျွန်တော်တာဝန်ထားဟုတ်ပြီဟုတ်ပြီနော်ခဏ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 ဟယ်လိုဟုတ်ကဲ့ဟုတ်ကဲ့မာပြောလိုက်ပါမယ်ခင်ဗျာလွတ်လိုက်ပါမယ်ကိုကြီးကျွန်းလွတ်လိုက်ပါမယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ပြီငွေပြောဟာအေးစီတော့ဟုတ်ပါမဂျင်းတိုက်ဘူးတစ်ခုဖြစ်လို့ဂျင်းတိုက်အဲ့တရင်ကိုပါချက်ချင်းပြန်ယူလာခဲ့အားရတယ်ဟုတ်ပြီနော်ကျွန်တော်တာဝန်ထားငွေတို့မျက်စိပွေနားဆွေရှိပြီလားဟုတ်ပြီတာဝန်ထားဟုတ်ပြီဘာလို့ဆရာရဲ့တော့လဲမလေးကောင်းရအရင်တော့တော်တယ်ခင်ဗျာကျွန်တော်ငါဘာမှမပြောရသေးဘူးလောက်လောက်ကြနေရင်သတင်းနဲ့လုတ်ကုန်မယ်ဟောဒီလိုမျက်စိပွေနားဆွေထားရမယ်ကဲဟုတ်ပြီအဲ့တော့မင်းတို့ငါစုံလန်းခိုင်းလိုက်တယ်မျက်စိဟိုဘယ်လိုရှေ့လဲမြင်နေနေနောက်ကိုလည်းမြင်နေတယ်အဲ့အိနေနေလဲစာဖတ်လို့ရတယ်ဒ
ဒါဟာဘာကြောင့်လဲ။ဩဆရာရဲ့ဆရာပြောလို့လာသွားပြီးကျွန်တော်သတင်းသွားယူတာ။အေးပြောလို့လည်းမထူးဆန်းပါဘူး။ဘာလို့မထူးဆန်းတာလဲ။ဟာလေဆရာပြောတာလူတယောက်ကဟလာတစ်ချိန်တည်းမှာပဲရှေ့ဘက်ကောနောက်ဘက်ကောမြင်နိုင်တယ်။အဲ့လေအဲ့နေနဲ့လဲစာကြည့်လို့ရတယ်။ဟုတ်တယ်။ဘာမှမထူးဆန်းပါဘူး။နောက်လို့ရမှာပေါ့။ဟိုရှေ့မှာမျက်စိနှလုံးပါတယ်။နောက်စီမှာမျက်စိနှလုံးပါတယ်။ဒီရောက်မှာမျက်စိလေးလုံးပါမှတော့တစ်ချိန်တည်းမှာနှစ်ခုလောက်တာဘာဆူးရမ်းလဲ။လူတရမှာမျက်စိလေးလုံးပါလေဆိုမှတော့အဲ့ဒါထူးဆန်းနေပြီပေါ့ဟာဒီတရရန်ထူးဆန်းတာလေဟုတ်ပါလားကျွန်တော်မေးပါဘူးမင်းကပြောတယ်ကိုတို့ရင်တိုင်းမှုအဲ့ဒါကမင်းစုံစမ်းလားဟာအဲ့ဒါစုံစမ်းပြီဟုတ်လားတင်းတော်ရေးပြီဗျာဟုတ်လားဆက်ဆက်ဖတ်ကြည့်ပါလားအေးအေးဟုတ်ပြီပြေးပြေးပြေးဆက်ဆက်ဟုတ်ပါပြီအော်မော်တော်ယာဉ်မတော်တဆတိမ်မောက်မှုနာမည်ကျော်ရုပ်ရှင်မင်းသမီးရင်သားတနေရာတွင်စုတ်ပြဲဒဏ်ရာရရှိသွားခြင်းဟာငွေတို့မလို့ရေးလိုက်တာတော့ဟမ်မဟုတ်လေမင်းပြည်သူလူထုကိုဒီလိုမျိုးရင်းသားတဏှာပြင်စုတ်ပြဲတဏှာရရှိတယ်ဆိုရင်ဒါမကြောက်ဘူးမနာတာလေပြန်ပြင်ရေးစားပြန်ပြင်ရေးလိုက်စားဒါများလုံးလဲပါသေးပါငွေတို့နော်မျက်စိပွင့်နားဆိုရှိပြီးသားပြန်ပြင်ရေးရမယ်ရင်းတိုင်းမှုတစ်ခုဖြစ်ပေါ်ရတွင်ဟုတ်ပြီနိုင်ငံတော်ရုပ်ရှင်မင်းသမီးဤဟုတ်ကဲ့မမီးအပ်သောနေရာတွင်ထိခိုက်တဏှာလက်ရှိတော့ချင်းဟာမမီးအပ်သောနေရာဆိုရင်မင်းအာအများကြီးပဲတွေးစီရတယ်အများကြီးနေကုန်ပြီတော်ဘူးအဲ့အဲ့လိုပြောင်းရင်းလိုက်ဟိုပြောင်းရင်းမမြင်တော့ဘူးတို့ပါမျက်စိပွင့်နားဆိုရှိပြီးသားတရားပြောရမယ်ရင်တိုင်းမှုတစ်ခုဖြစ်ပါကြတယ်စင်နိုင်ငံရောရုပ်ရှင်မင်းသမီးဤဟုတ်တယ်ဟုတ်ခေါ်၍မပြတ်အပ်သောနေရာတွင်စုတ်ပြဲတန်ရရရှိပါစေဟာဟုတ်တော်ရမရတော့အများကြီးပဲလေတို့တို့တို့ဟေ့မျက်စိကိုဆွင့်နားကိုဖွင့်မလို့ပြောပြောတာအဲ့ဒါလားမျက်စိကိုဖွင့်နားကိုဆွင့်နေပါလေမန္တရေအော်ဆရာမမပေးလေမျက်စိကိုဖွင့်နားကိုဆွင့်တဲ့ကောင်းစဉ်လေးအောင်မှာကျွန်တော်တို့ညီကုံနီရဲ့ပါဝင်ရှင်မြိုင်မှုကတော့အီရင်နေထိုင်တာပါဗျာဟုတ်ကဲ့ဗျာရုပ်မြင်တန်ညာရဲ့မျက်စိနဲ့နားကတော့ဂျိုတို့နဲ့ဆလောက်မှာဂျိုတို့နဲ့ဆလောက်မှာပြည်သူလူတို့ရဲ့မျက်စိနဲ့နားကကောလာဟာလာဟုတ်ကဲ့ပုံသင်းတို့ရဲ့မျက်စိနဲ့နားကဝင်နှန်းလာကဝင်နှန်းလာသာဟုတ်တယ်လို့စက်ကူဆိုတာကအမြင်အမြင်အတော်တာဆိုတာကအကြအကြအမြင်အကြထင်ရှားရအောင်အဖေဆရာမရဲ့တပင်စကားလေးကြားပါရစေတော့ခင်ဗျာဦးနာခင်ဗျာကိုရရေးဝန်ထူးနဲ့ငွေတို့တွဲလေးပါသူတို့လည်းစူးစမ်းထားတယ်စူးစမ်းပန်းစားလေးတင်ဆက်ထားတာကိုတွေ့ရပါတယ်ဗျမှန်တယ်လူငယ်တွေပြပြတော်တော်လေးလေးဆက်ဆက်ထားတာနဲ့ခင်မြင်ခင်တွေ့လေးနဲ့မျက်စိကိုဖွင့်နားကိုဆွင့်ဆိုရဲခေါင်းဆောင်ကအခြေခံပြီးတော့ဇလုံးလေးတင်ဆက်သွားတယ်လေလာစီးပူးမှုရရှိတဲ့အားလေးတွေနဲ့တင်ပြသွားတာဖြစ်နှစ်သက်စရာပါပဲမှန်ပါတယ်ကဲဒီအစီအစဉ်လေးကိုကအဓိကဗမုတ်ကူညီပေးတာတော့အော်ရမင်းစီပဲဖြစ်ပါတယ်ခင်ဗျာမှန်ပါတယ်ယနေ့မျက်မှောက်ခင်လူနေမှုဘဝပြိုင်ဆိုင်မှုတွေများတဲ့အတွက်ကြောင့်မလို့စိတ်ခေါ်မှုတွေစိုးရိမ်မှုတွေလူအချက်တွေများများကြောင်းကိုစိတ်ဖိစီးမှုအနည်းနဲ့အများနေ့စဉ်ကြုံတွေ့နေကြရပါတယ်မှန်ပါတယ်တမ်းမာမဘဝအစအစအရရအောင်မြင်မှာဖြစ်ပါတယ်မှန်တယ်ကိုခံအကောင်းပြီးတော့စိတ်ဖိစီးမှုကိုယ်ဝန်စီကိုအတွက်အော်ရမင်းစီကိုတစ်နေ့တစ်လုံးတောက်သုံးဖို့လိုအပ်ပါတယ်ခင်ဗျာအဲ့ဒါအဓိကပါပဲဒီနေ့ပဲအော်ရမင်းစီကိုအနည်းဆုံးဆိုင်မှာရယူလိုက်ပါအော်ရမင်းစီမှာဆိုလို့ရှိရင်ဗီတာမင် C နဲ့ဗီတာမင် B1 B2 B3 B5 B6 B12 တို့အချို့ညီညီပေါင်းစပ်ပါဝင်ပါတယ်ကောင်းတယ်ခင်ဗျာဒါကြောင့်အော်ရမင်းစီကိုတစ်နေ့လုံးတောက်သုံးခြင်းဖြင့်စိတ်ဖိစီးမှုကိုလျှော့ချစေနိုင်ခြင်းစိတ်ကိုကြည်လင်လန်းဆန်းစေခြင်းကိုခံအားစနစ်ကိုကောင်းမွန်စေခြင်းအုံနောက်နဲ့အာယုံကြောလှုပ်ဆောင်ချက်များကိုကောင်းမွန်စေခြင်းထိခိုက်ဒဏ်ရာနဲ့ခွဲစိတ်ပြီးအနာများကိုအကျက်မြန်စေခြင်းကောင်းလိုက်တာနလန်ထစလူနာများကိုအမြန်ဆုံးပြန်လည်ကောင်းမွန်စေခြင်းစတဲ့ကျမ်းမာရေးကောင်းကျိုးများရရှိမှာဖြစ်ပါတယ်ခင်ဗျာကဲကျွန်တော်တို့တိုင်ပွဲလေးဆက်ကြအောင်ဟုတ်ကဲ့မျောလင့်နေကြမျောလင့်ကြရတယ်တိုင်ပွဲဆက်မယ်ဆိုတော့ဒီခါကျတော့ဖြူပွေးနဲ့ဗာမင်တန်တွဲဗျာဗာမင်တန်နော်သူတို့တွေကလည်းကောင်းလို့ရာလေးတွေစီမံဖော်ထုတ်ကြမှာဖြစ်ပါတယ်စီစဉ်လာကြမယ်ဒါကြောင့်အာသာချစ်တဲ့မိဘပြည်သူတို့ခင်ဗျာမျက်စိကိုဖွင့်နားကိုဆွင့်ဆိုတဲ့ခေါင်းဆောင်ကဖြူဖွင့်တဲ့ဘာမင်တန်ရဲ့ပြလုံးလေးမျိုးကိုလည်းခံစားပေးကြပါဦးခင်ဗျာတိုးတက်နေတဲ့ဒီကဘာတိုးတက်နေတဲ့ဒီကမာစပင်းနဲ့စကားနေပညာပဲမဝေးတဲ့ကွယ်ရှေ့ရှင်းနဲ့အလုံးပွားဘောဘာမီတို့ဘုရားရေကျွန်တော်တို့တစ်ခုခေတ်မှာတော့နီးပညာတွေကတိုးတက်ခဲ့ပါပြီဗျာဟုတ်ကဲ့နီးပညာတိုးတက်တဲ့လည်းပဲကျွန်တော်တို့မျက်စိကိုဖွင့်နားကိုဆွင့်ရမယ်အဲ့လိုမျက်စိကိုဖွင့်နားကိုဆွင့်တဲ့ခေတ်မှာမှ
ဒီမနေ့ကတည်းကဒီနေ့မတူတော့ပါဘူးဗျာမှန်ပါဗျာအရင်ခင်းနဲ့ယခုခင်းမတူတော့ပါဘူးဟုတ်ကဲ့ဒါကြောင့်ကျွန်တော်တို့လေ့လာလိုက်စားမယ်ဒီလိုလားဗျာမှန်ပါဗျာမရှိပါဘူးရည်ကြည်မှုနဲ့ဘာသာရည်ကြည်မှုနဲ့ဘာသာစပင်းတဲ့စကားမချာပါကပရာပမာထကြတယ်ခက်ချက်ကသွားမျက်စီကိုဖွင့်ငါ့ကိုဆွေးရအမျိုးကုန်မြင်ကြပါသို့လာလာရွှေစားပြိုင်ပွဲမှာဖြင့်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့ကြားရောက်လာတဲ့ကောင်းစင်လေးကတော့မျက်စီကိုဖွင့်နားကိုဆွေးဆိုတဲ့ကောင်းစင်လေးပဲဖြစ်ပါတယ်မှန်ပါဗျာအဲ့ဒီကောင်းစင်လေးနဲ့ညီခွန်တောက်တော်ပနာမစာတသွားတာကတော့ဒီဘက်ကကိုပါမီတော်ကိုပြီးပွဲရကျွန်တော်တို့ဒီနေ့မျက်စီကိုဖွင့်နားကိုဆွေးဆိုတော့ကဘာဦးမျက်ချီမပြတ်စေဖို့ဟုတ်ကဲ့နော်အားလုံးအသိပညာဉာဏ်ပညာတွေတိုးပွားစေဖို့ကျွန်တော်တို့ပေးထားတဲ့တတိပေးတဲ့စကားလေးပါဗျာမှန်တယ်ဗျာမျက်စီကိုဖွင့်နားကိုဆွေးဆိုတာကျွန်တော်တို့ခင်နဲ့ရင်ပုံတမ်းဖို့အတွက်အမြင်ကျေဖို့အတွက်ပြောတာဗျာဟုတ်ကဲ့ကျွန်တော်တော့ခင်တော့မကြောက်အောင်မျက်စီကျေနားကျေတယ်လို့ပေါ့မှာတကယ်မျက်စီကြီးတာကျုပ်အဖိုးမှမျက်စီကြီးတာဟုတ်လားဟုတ်တယ်ဘယ်လိုလဲပြန်တော့အခုဆိုပါဝါဒီဂရီ900တက်တာဆရာဝါပြောတာတွင်းနေတဲ့ဟောမလို့တော့သိတာသိလိုက်ချင်တော့တယ်ဟဲ့လားမျက်စီကြီးတာမဟုတ်ဘူးမျက်စီကမ်းမှာဒါမှမပြောနဲ့ပါဝင်းကြီးကိုလေ့လာပါဝင်းကြီးကိုလေ့လာမှအတိတရားတိုးပွားမယ်အတိတရားတိုးပွားမှကဘာကြီးမှဖြစ်ပြန်ပြက်နေတာကြီးသိမယ်ဟုတ်ကဲ့အဲ့လိုဖြစ်ပြက်နေတာကိုသိမှကိုကလေးတွေကိုပြန်ပြောပြန်ပြရမှန်တာပေါ့နော်ဖြူဖွေးပါဝင်းကြီးကိုတကယ်လေ့လာအားရှင်အရှိမဓမ္မယုံနောက်ဘေးမှာအပေါင်းဆိုင်ခေါင်းရည်မှာကျူရှင်ချင်းမှာမူဆိုးမှာတာမီပတ်ပတ်လက်ကြီးအစင်ကိုပြေးလို့ဟောမင်းရလေငါတို့ဘက်ပုံအစင်ပြေးတာဘာလို့ငါတို့ရဲ့ဘက်ပုံပြီးစင်ပြေးတာဟောအရှိဘက်မှာရဲစခန်းနောက်ဘက်မှာအချွေရည်မူယုံဟောတောင်ဘက်မှာဆေးယုံနောက်ဘက်မှာတင်းကြံကိုဘယ်တော့စင်ပြေးတော့အေးဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီအေးလဲလာခဲ့မင်းပို့ဝေးမယ်နေအေးပါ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 ဟိုတနေ့ကနော်မျက်စိမပွင့်နားမဆွင့်လို့ခံသွားတယ်ကောင်လေးတယောက်ကြောင့်ငါပြောပြမယ်ဟာပြောတာဟာဟိုတနေ့ကမြို့လေကောင်မကောင်မလေးတော့ကိုကောင်လေးတယောက်ကလိုက်ပြီးရီယာစကားပြောပြောတော့အဲ့လိုလေရီယာစကားပြောလေပြောကောင်လေးကမျက်စိမပွင့်နားမဆွေးဩဟာမအဲ့ကောင်လေးဒုက္ခရောက်တော့ဟာအဲ့တော့တိတယ်အပေါ်ကနေအိမ်ပေါ်ကနေကြည့်နေတဲ့စာကလေးကအစာကလေးကအဲ့လှမ်းပြောမျက်စိပွင့်နားပွင့်နေတယ်အဲ့ជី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 ကူជីကူជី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 ကူជីကူအဲ့စာကလေးကပြောတာစာကလေးကအဲ့လိုလေပြောလေပြောအဲ့မှာជីကိုင်းကြီးကဓာကျိုးဟာជីကိုင်းကထပြောတာဘာပြောတော့ကာကာကာတိုက်တော့မယ်ကာကာကာတိုက်တော့မယ်အជីကိုင်းကထပြောတာအဲ့လိုလေပြောလေပြောပြောဆိုတိုက်ပါလို့ဟာတိုက်ပြောဆိုလေတိုက်လေတိုက်ကိုအဲ့ဒီမှာနော်စိတ်ကထဘယ်လိုလဲပေပေပေမြရဲကောင်တော့သွားပြီပေပေပေမြရဲကောင်တော့သွားပြီအဲ့လိုအဲ့ဒီလိုလဲပြောလဲပြောအဲ့မှာနွားကြီးရထဘယ်လိုပြောလဲနွားဝုတ်ပါဒီကောင်တော့ဝုတ်ပါဟောဒီကောင်တော့ဝုတ်ပဲအဲ့လိုလဲပြောလဲပြောဘေးနာမန္တလေးကြီးရထပြောတာဘယ်လိုပြောလဲလောကမျိုးမတနာလောကမျိုးမတနာဟိုဒီလိုကမတနာဘူးမန္တလေးကြီးကအဲ့လိုလဲပြောလဲပြောဟိုဘေးရထပြောကျင်းနေမှရှိတယ်ဘေးကကကကကကတေရလှုပ်ရှုပ်ပြီးဟဲ့ကကကကကကတေရလှုပ်ရှုပ်ပြီးဟဲ့ဟောအဲ့လိုပြောအဲ့လိုလဲပြောလဲပြောဟဲ့ရေအိုင်လေးကဖားလေးကထဖားဘယ်လိုပြောလဲအိုးကရတော့အိုးကရတော့အိုးကရတော့အဲ့ချိန်မှာလူနာတီရောက်လာလူနာတီရောက်လာဖောချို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 နဲ့အဲ့ဒီကကြမှာပဲကားတိုက်တာဥက္ကရတာဖောချိုမှာလူတိုင်းသိဘူးဟောဥက္ကရတာဖောချိုကိုပြောလဲပြီးပါနေရဒီမှာမျက်စိကိုပြင်နားအောင်ဆိုတော့ယခုခေတ်ဖြစ်နေတယ်မင်းသတင်းစာဖတ်မိဟမ်သတင်းစာမဖတ်လားမင်းသတင်းစာပြောအောင်ပြလက်ဖိတ်တစ်ပုံတော့မရှိတဲ့ကောင်ပဲသတင်းစာပြောတယ်ဟဲ့အထင်မသေးတဲ့ရလက်ဖိတ်ဆိုင်သွားပြီးသတင်းစာခိုးနေကြဟုတ်ပါတယ်သတင်းစာဖတ်နေကြဖတ်နေကြအဲ့ပြောအဲ့ဒါတွေကိုခုခေတ်သတင်းစာထဲမှာပါတယ်ရေတိုက်မှုဖြစ်တာတွေအဲ့တော်ကြားကားနဲ့နှုတ်တိုက်ပြန်ပြီအဲ့ဆိုင်ငယ်နဲ့တိုက်ပြန်ပြီအဲ့ဒါတွေကိုဘာမီတုံးက1နှစ်3လေးအတိတ်ပဲလေပြော့ပြလိုက်သတိပေးမှာသတိပေးမှာဟုတ်ပြီအဲ့ဒါကတော့လက်ရှိရတင်းလို့ရတယ်အေး30ဟဲ့ဩတက်ကစရည်လေအေးဟုတ်ပြီတပတ်တဲ့ကြည်ပြီးလမ်းမကူနဲ့ဟာရောဟာမင်းတို့တတိပေးနေဩတတိပေးရဟုတ်တယ်နေဟိုဘက်ဒီဘက်နှစ်ဖက်ကြည့်ကူရတယ်ဟာတွေ့ဘာဖြစ်လဲတော့မင်းတို့တတိပေးနေတာလမ်းပြကူမင်းမမကြောက်လို့ဩတော့တာသုံးစီစစ်တိုက်တာနေကိုရှောက်ရရတော့ဟာမ
ငါ့ကိုသတိပေးတာပဲဟုတ်တယ်ယောမိတာကငါမှားပြီထင်ပါတယ်ကွာလေလမ်းစီးကောင်းလဲလေးစားမပေါ်ဟာနားလာပြီဟာနားဆက်ပြောတော်ကွာမရက်လိုက်တော့မလို့ပြောမရဘူးပြီးအောင်ပြောပြီးအောင်ပြောငါငါဖုံပြောရင်လမ်းလျှောက်ရင်ငါဘာမှမဟုတ်ပါဘူးလေချာဟိုအချောက်ကိုပဲငင်းမနေနဲ့မြန်မြန်ကုန်းတော်တော်ခေါင်းနာရီဆိုအောက်ဆိုင်ကောင်းပဲမြန်မြန်ရှောင်းခေါရှေ့ဖယားရှိကူကလမ်းကိုထွက်မိမကြတော့ပြောရမေးကိုအော်ဟိုကူးမလို့လို့ဒီကူးမလို့နဲ့ကိုယ့်ရုပ်ကရဲ့လုံးမနေနဲ့တဆဲကတော့ကတဆဲမရတော့ဘူးဟာမင်းအားတောင်းပေးလိုက်ကွာဟိုအထွေးများနေတယ်တောင်းလာပြောနေခင်ဗျာအာအေးအဟကပြောလိုက်ပါခင်ဗျာဟိုဘာဘီကျော်ကနေပြီးတော့ဟိုလမ်းကူးတဲ့လူတွေအကြောင်းပြောဖြူခိုးရရင်မောင်းတွေကိုပြောပြရမယ်ဟုတ်ကဲ့ခင်ဗျာပြောလိုက်ပါခင်ဗျာဟုတ်ကဲ့ငါအောက်ကပြောနေတာဟုတ်ကဲ့ခင်ဗျာပြောလိုက်ပါမယ်နော်ဟုတ်ကဲ့ပါဒီဟုတ်ကဲ့ဟုတ်ကဲ့ပြောလိုက်ပြောပြီးယူထပြောလိုက်ဘာဘာပြောမင်းတို့တင်းနေတုံးလည်းမပြောငါ1 2 3 4 နဲ့ပြောဟုတ်မင်းဖာတိုက်ပြီဟာငါကရင်မောင်းတွေကို3ပေးမှာအင်းမပြောနဲ့ရတယ်ရင်မောင်းလေအကုန်သိတယ်တနာ ਈ မိုင်နက်ဆက်တဲ့ပုံပေါ်မှာအကုန်သိပြီသားရေစီကန်လိုက်လာပြီပြောကြရမလို့ရပြီမင်းပြပါပြောတော့မများဘူးများဘူးငါပြောပြောနဲ့တော့မဲလို့အချင်းချင်းပြောတော့ဂါတူကြီးဖုန်းလို့ပြောပြောပြောကဲပြောပြောပြောမှာဝါရှေးမှာခုံးတဲ့နံပါတ်1ခီယာထောင်းငါသိတယ်သိတယ်ငါပြခမ်းမလို့သိတယ်တူအဲဟိုမှာ EBC ကမြောက်လိုက်တူထားတယ်ကြည်ရှာဝန်လေဘီဝန်လေဘီမခါပါရပါတယ်ရပါတယ်စရိတတိစတဲ့နဲ့ကောင်းပါလေမငင်းနဲ့အော်နေကြတဲ့ကတော့မအောင်ရှောင်းလို့လားငါလူပြောအော်ပြောဘုံဆုံးမအိမ်မှာရှိတယ်လို့ဟုတ်ရှေ့မှာအဖိုးကြီးနေနေရှောင်းတယ်အော်ရှောင်းလို့မရတော့ဘူးခုံးစရာအောင်ရောက်တော့မှအဲ့ဒါဆိုဗရိတ်ကိုနေမနေခဲ့သေးပါဘူးဟာအမလေး fight ဟမ်ရှေ့ကတော့ live မဖိုက်နဲ့မလိုက်တော့ဖိုက်တော့ပတ်စံကလို့ရမတုံးပတ်စံမရရှေ့သေးသေးကုန်ထုတ်တော့မယ်အဲ့ဒါဆိုမြင်မလိုက်ခါနဲ့တော်ပြီဆွဆွရိုက်ပြီနားရဟာစစ်ရှေ့မှာစစ်စစ်ရည်တွေ့လားမနေ့အဲ့ကြတော့နေ့နောက်တခါပိတ်နေအော်ဟိုမှာပြက်မြေးလိုက်ပြီမမီတော့ဘူးအဲ့ဒါကြောင့် license ထုတ်ပေးလိုက်ပေါ့နေနဲ့ကနေဘာလဲကြားရကြောင်ဟာဆက်ပြီကာနမကြီးဆဲနေတာနားပင်းနဲ့လူတော်ကြားရတယ်အော်နေကြတော့ခီးတယ်ကိုတိုးချတာလေငါတိုးချတာမဟုတ်သူ့ဟာသူရှော့ချတာမလေးအေးကာမောင်ကြီးအိတ်လိုက်မနေနဲ့အော်နေကြတော့မနဲ့မုန်းလေးနဲ့မူးနေတာငါကမူးနေတာမဟုတ်ငါခေါင်းကိုက်လို့အော်ချက်တာစေးတော့ပေါ့ဟာနေကာဝမဓမြပါလာတယ်နော်199ဟုံးစဲအော်ဆက်လို့ပြောင်းနေဖေကဓာတ်နဲ့ထုံးပါပေါ့အဲ့ဒါဆိုလည်းနေဖားထားလေ။အော်သင်ငါသင်ပါလေ။တာအဲ့ဒါဆိုလည်းရေစကားကိုတားမ။အော်ရေစကားမရောက်တော့သင်ညာကိုရောက်တော့မှာ။အဲ့ဒါဆိုလည်းငါစီးကြံခဲ့မယ်။မရောက်ဖို့လိုက်ခဲ့ဘူး။မှတ်ထား။တော်ပြီတော်ပြီ။မင်းလည်းငါလည်းဆက်ပြောနေလို့ရှိရင်မျက်စိပွင့်နားပွင့်ပုံတယောက်တည်းလူတပ်ပွဲဖြစ်တော့တပ်ပွဲဖြစ်တော့မှာ။တကယ်တော့မျက်စိကိုပဲနားအောင်ခွေးဆိုတော့အမြင်ကျယ်ဖို့ပြောတာအဲဟုတ်တယ်မလားသတိမှုမကူမမြင်နဲ့ဟုတ်တယ်သတိမှုတော့ကူမပြောနဲ့မြူမုံတော့မြင်ရတယ်ဗျအာကျွန်တော်တို့ပြောတဲ့စကားတွေအများကြီးပါဗျဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ကလည်းပြောအဲပြောတဲ့စကားတွေထဲမှာမရေစီကန်လက်စီကန်ကြောင့်လေးကိုပြောတာဟုတ်တယ်နော်အဲအဲ့ဒါနဲ့ကျွန်တော်ပတ်တယ်အဲ့ဒါလေးကိုရေစီကန်လက်စီကန်ကြောင့်လေးကိုချက်ပြီးတော့ကျွန်တော်ကဟောညစ်တာကိုတဟောင်းလေးနဲ့ပြောကြည့်တယ်ညစ်တာကိုတဟောင်းဟုတ်တယ်ခုကိမဖြစ်နေတဲ့စိုက်ကယ်ရှိတဲ့လူတွေကိုပြောဒါချက်ပြောလိုက်မယ်ပြောဗျာဘလတ်စိုက်ကယ်လူတိုင်းဝယ်၍မြို့လေကောင်ကြီးတဖြည်းဖြည်းအေဇော့ဖွင့်ပြီးမမောင်းနဲ့အဲမဆုမဆုမဆုကျွန်တော်လည်းပြောမယ်ပြောဆိုင်ကယ်ဥတုဖဲ၍သုံးယောက်စီဝန်တုံကြီးမနိုင်လမ်းပေးရိုက်ဓာတ်တိုင်ငိုလဲမတိုက်နဲ့ဟုတ်တယ်ဗျာအော်လိုင်စင်ကိုဖမ်းချလန်ပေး၍လမ်းဆောင်ကိုလဲမဆင်းနဲ့အော်လူဘူးတနာစောက်ပေးထားလဲကားကြမှာလားပူကြပါသည်စီကန်နေပြက်လမ်းတွေတဲဤသို့အဖြစ်မျိုးမဖြစ်ပွားဖို့ဗာမီတုံဖြူဖွဲ့တတိပေးပါသည်တတိရှိ၍စင်ကြီး၍ပါလေကုန်တတိအာလုံးကြရသည်ဓမြမြမြဓမြမြမြဟောနှစ်ယောက်လက်ချက်နဲ့ငါကလုံးလိုက်ထိုက်တာဖက်ဖောက်လိုက်မြခါတော့
မင်းတကယ်မျက်စိဖွင့်နောက်ဆွေလာတယ်ပေါ့ဆွေလဲပန်ဟိုးကျေကုန်ပြီတယ်ပေါ့သိတယ်ဒါဆိုငါမေးမယ်မေးဘူးအဲမြန်မာနိုင်ငံမှာမြန်မာပြည်မှာအချမ်းသာလို့ပြောဘာမျိုးလဲပြောအမလေးအဲ့ဒါခလေးတွေတောင်သိတယ်အချမ်းသာတော့မျိုးဗရမ ्या ထွက်တယ်မိုးကုန်မျိုးမဖဲရှင်နဲ့ကြောင့်ကသူ့တဲ့ချမ်းသာတယ်ရှင်နဲ့တော့ချောင်းဖြစ်နေတာသိလားအော်ရေနဲ့တော့ချောင်းဖြစ်နေတာဒီလိုလားဟုတ်တယ်အေးရွှေတော်ကသူ့ချက်ပိုတယ်ဒီလိုတော့တောင်ဖြစ်နေတာရွှေတော်တောင်ဖြစ်ခါလားအေးပါအေးပါအေးပါငါလည်းမင်းသိတော့ငါလည်းသိရမယ်ငါပြောပြမယ်အဲ့ဒါဆိုလို့ရှိရင်မင်းတကယ်မေးရနော်မေးအသီးထဲမှာအနဲ့ရောင်ပါတယ်အသီးဘယ်သီးလဲမလွယ်လွယ်လေးလိမ်မော်သီးမှားတယ်ခရမ်းသီးမှားတယ်ခေါမသီးဘာမှခေါမသီးအနဲ့ရောင်ပါတယ်အခွန်ကအနဲ့ကြီးရားတယ်စားလည်းမစားဘူးဘယ်နဲ့နေတော့ဟိုးကွေးပြေသွားနေပြီမင်းအဆက်မင်းမေနော်အပွေမရှိအဲအနတ်မရှိအဲအပွေမရှိအဲအမြင့်မရှိတဲ့ပန်းဖားပန်းအမလီအဲ့ဒါပလတ်စတစ်ပန်းမားတယ်မြို့လိုက်ကောင်ကရေဖားဖွင့်တာပဲရှိတာအခုမရှိတော့ပြက်ပြီဒီလိုက်မင်းတကယ်တက်တယ်ပေါ့နော်ပြောအမြင်နဲ့ကျဲတယ်ပေါ့ကျဲဟုတ်ပြီဒါဆိုမင်းကမေးမယ်မေး1နဲ့2နဲ့ပေါင်းရင်ဘယ်လောက်မလီခလေးတော့တည်တယ်1နဲ့2နဲ့ပေါင်း3မှားတယ်1နဲ့2နဲ့ပေါင်းရင်1 2ကလူရှင်တော့1နဲ့2နဲ့ပေါင်း1 2 size ဆရာဟောလူရှင်တော့1 2ကမိမကြောက်ရတယ် size ဆရာသူ့နဲ့ကြောက်ရတယ်ဟိုက်ဆိုတိုက်တယ်ကကရှင်းပြီလားတော်ပြီမင်းနဲ့ငါနဲ့ငယ်ချုပ်ငယ်တာပေါ်ပြီဖြစ်တယ်တခါတည်းနော်အဲမျက်စိကိုပွင့်နားကိုဆွဲနေနော်ကဲအဲ့တော့ကျွန်တော်တို့ဟုတ်ကဲ့ကြောက်ရလာတဲ့ကောင်းစီလေးအတိုင်းကျွန်တော်တို့ပြောပြီးတင်ဆက်တော့ပါတယ်။မှန်တယ်ဗျာ။အဲ့တော့ကျွန်တော်တို့မျက်စီကိုဖွင့်နားကိုဆွင့်ဆိုတဲ့အတိုင်းပဲပြောပြီးတင်ဆက်တော့တာအမပြပိုင်နဲ့ခွင့်လို့ကြပါဘူး။ခွင့်လို့ရပါတော့။အဲ့တော့ကျွန်တော်တို့တွားလာကြတဲ့အဖေတတော်မင်းများနဲ့အတူကျွန်တော်အကဲဖြတ်တိုင်းလူကြီးမင်းများရဲ့ခြေဝင်မှုမှာခိုးလုံရင်ကျွန်တော်တို့ကိုခိတ္တကနနားကိုပြင်ပါခင်ဗျာ။ဦးနားခင်ဗျာ။ခင်ဗျာ။သူဖွင့်နဲ့ဗာမနုံတွဲပါ။ဟုတ်ကဲ့။တို့လေးရလဲတို့တက်တဲ့အမှုပညာလေးနဲ့ရှင်ပြိုင်တဲ့သဘောနဲ့မဟုတ်ဘဲနဲ့ဖြော်ဝေမှုသဘောတွေအများကြီးပါတယ်ဗျာဒီနေရာကနေပြီးတော့ဘ ഹു တုတ္တာတွေအများကြီးရသွားမယ်ဟုတ်ကဲ့စူးစမ်းမှုတွေကိုထပ်ဆင်းလိုက်မယ်ဆိုလို့ရှင်အောင်မန်းနေစကူးသွားမယ်မှန်ပါတယ်ပရိတ်တက်နဲ့ရင်းနှီးသွားတဲ့အခါကျတော့ကစီဝါရေးနေရာဖြင့်ပြောင်းပြီးလှုပ်ရှားတော့လည်းပဲနာမည်တစ်ခုရကြတာပေါ့ဒါပါဗျာပရိတ်တက်နေရာတစ်ခုပြေးလာအခါမှာဒီကနေပြေးကြတာများပါတယ်မှန်ပါတယ်ကြည့်ပြီးတော့ပေါ့နော်ဟာသားချစ်တဲ့မိဘပြည်များနေရာလေးပြေးလာအခါမှာအိမ်ကမိသားစုစာဝတ်တွေစာဝတ်တွေဆိုပြီးတော့ဗျာအဲ့တွက်လည်းအထူးပဲကျေးဇူးတင်ပါတယ်ဒီအစီအစဉ်လေးကိုကိုအဓိကဗမုတ်ကူညီပေးတာတော့ Oramis ပဲဖြစ်ပါတယ်ခင်ဗျာမှန်ပါတယ်တက်မှာမှဘဝအစစအရာရာအောင်မြင်မှာဖြစ်ပါတယ်မှန်တယ်ဒီနေ့ပဲ Oramis ကိုအနည်းဆုံးဆိုင်မှာရယူလိုက်ပါ Oramis မှာဆိုလို့ရှိရင်ဗီတာမင် C နဲ့ဗီတာမင် B1 B2 B3 B5 B6 B12 တို့အချို့ညီညီပေါင်းစပ်ပါဝင်ပါတယ်ကောင်းတယ်ဗျာဒါကြောင့် Oramis ကိုတစ်နေ့လုံးတောက်ဆုံးခြင်းဖြင့်စိတ်ဖိစီးမှုကိုလျှော့ချစေနိုင်ခြင်းစိတ်ကိုကြည်လင်လန်းဆန်းစေခြင်းကိုယ်ခံအားစနစ်ကိုကောင်းမွန်စေခြင်းအုံနောက်နဲ့အာယုံကြောလှုပ်ဆောင်ချက်များကိုကောင်းမွန်စေခြင်းထိကြိုက်ဒံရနဲ့ခွဲစိတ်ပြီးအနာများကိုအကျက်မြန်စေခြင်းကောင်းလိုက်တာနလန်ထစလူနာများကိုအမြန်ဆုံးပြန်လဲကောင်းမွန်စေခြင်းစတဲ့ကျမ်းမာရေးကောင်းကျိုးများရရှိမှာဖြစ်ပါတယ်ခင်ဗျာ Oramis တောက်မယ်ဆိုလို့ရှိရင်တော့နေတိုင်း holiday ဖြစ်သွားမှာပေါ့ခင်ဗျာဟုတ်ကဲ့ဒါကြောင့် Oramis ကိုကိုရီးယားနိုင်ငံကထုတ်လုပ်ပြီးတော့ AA Medical Product Limited ကနေပြီးတော့တင်သွင်းဖြန့်ချိတာဖြစ်ပါတယ် Oramis ကိုမှားပြီးလို့ရတယ်ဆိုလို့ရှိရင်တော့ AA Medical Product Limited ဖုန်းနံပါတ် 3193936648 ကိုဆက်သွယ်မှာယူနိုင်ပါတယ်ဒါအပြင် Oramis ကိုအမျိုးမျိုးအနေနဲ့စေးဆိုင်ထဲမှာဝယ်ယူရရှိနိုင်ပြီဆိုတဲ့အကြောင်းကြေညာမောက်ခတ်ရပါတယ်ခင်ဗျာအားလုံးသိပြီးသားဖြစ်တော့လည်းပဲထပ်ဆင်ပြီးကျွန်တော်များကြေညာပေးရပါတယ်မှန်ပါတယ်ခင်ဗျာနော်တဲ့အမှတ်စင်းရပြီအမှတ်စင်းရပြီဆိုတော့ကျွန်တော်ရှိရောက်လာတာကတော့1 2နဲ့ငွေတိုးရမှတ်ကတရားနဲ့3မှတ်ဖြစ်ပါတယ်ခင်ဗျာဖြူဖွေးနဲ့ဗာမီတွန်းရမှတ်69မှတ်ဖြစ်ပါတယ်ခင်ဗျာပြောမလားလူရွှေတော်တာဝါဟာဟာကလိုမတရားလက်ဆောင်ပစ္စည်းများပေးရချင်းပြတဲ့ Oramis မိသားစုကိုအထူးပဲကျေးဇူးတင်ရှင်ဒီပတ်ဒီညနဲ့နားပါကြခင်ဗျာဟာတာပညာသွင်းညတို့တဲ့မြင်မှာဟာတာပညာသွင်းညတို့တဲ့မြင်မှာအသက်ရှင်ကျန်းမာတာများဟိုရာဒီလက်ချက်များနဲ့တော်စားမပြတ်ဒီနေပါများဝါဟာဟာဟာအသက်ရှည်သေးကတော့ဝါဟာဟာဟာဘဝကဒီကဘာတော့ဝါဟာဟာဟာ SPA အစားဝါဟာဟာဟာသူရှင်